ငါမစနိုဝါဒီနေ့စနိုဝါဘိုင်လင်းချင်းညနေတိချာလုပ်ပေးမယ်တိတာတဲ့ပြောင်းလဲမှုအတွေ့ရအောင်ဆိုလို့ရှင်ရပါလို့လည်းဆိုတော့ပြပြပေးခြင်းပါတယ်ဖြစ်နိုင်တဲ့အကြောင်းအရာတွေတော့အများကြီးရှိရအဲ့ဒီမှာမှတစ်ခုကကြတော့ကိုယ့်ရဲ့ခန္ဓာကိုယ်ကစာချေစနစ်နေနေလို့ပဲဖြစ်ပါတယ်ဘာလို့အဲ့လိုပြောရလဲဆိုလို့ရှင်ရကိုယ့်ရဲ့ဒီဘိုက်ထဲမှာကြတော့ဥရေရှိရအတွင်းတိချာရရှိရအဲ့
Elina Paco Pamon Dename, Yellow Lee may be at this shoe at arm. Yellow Lee Pianfan, I mean, up release. Oh, what the entire name? The Australia, Lumuli Tame, Otsago, Cross Low Lame, Demana Palo de Tatame, Taunare Duo, by Lamena, Janela de Paca, Demana Lima Tame, let up be me. Kali would kill me Tavio, and now Bocconi de Lamena. After Pet, Sago, Alimata, Otsavia, look cross Lome, Demana Palo de Tata, Duo by me, Divella, Demana Matabe me. เฮรลีสเปลี่ยนทําเนาะไปได้ทีเนี่ยจ้างนักพากาเดมาเจลีทําเนาะจีบยาลีอ่ะดูเนี่ยตะแดนเนี่ยทําเป็นดีเดมาลีอุทัยชะเลยมั้ยแล้วนักพากูซันทุมเมกาลีมาชะเมอองลีเปลี่ยนมาเลยมั้ยเนาะถ้าลาลุษิญญ์ดูเนี่ยละเนี่ยไม่ลงเนี่ยတော့ไปดูอกูชั่วชะเมซันทุมเมกาลีมอคากอตาอชูไลมั้ยชูทุลุษิญญ์เดมาลีนอกเปลี่ยนเนาะกาลีนอชะ ဒီတိုင်းလေးကိုနောက်နှစ်ခေါက်လေးပါရအောင်ပြန်ချမယ်ရှုသွင်းမယ်လန်ချုံမယ်လည်းဒုညလုံးဝမပြောင်းနဲ့ဆန်ချုံမယ်ရှုထုံရဲ့နောက်လေးကိုပြန်ပြစ်ပြီးတော့ခေါက်လေးမောင်းလိုက်မယ်နော်နောက်တစ်ခေါက်လေးတော့မယ်ချမယ်ရှုသွင်းလိုက်မယ်ရှုထုံမယ်ဒီမလေးနောက်ပြစ်ခေါက်မောင်းချ ကောင်းလေးကြံမလိုက်မယ်နော်ဖိုင်လေးဝတ်မှောက်မှောက်လိုက်မယ်နောက်ချောင်းလေးနှစ်ဖက်ကိုဒူးလေးကွေးလိုက်မယ်ပြီးရင်ဒီခြေချင်းဝတ်လေးကိုလှမ်းကြိုက်မယ်ခြေပြားလေးကိုတွင်းနဲ့ထည့်ထားမယ်နော်အန်ဂယ်မနာအောင်လို့ပြီးရင်ဒီချောင်းလေးကခြေပြားလေးရဲ့လက်ကိုဆွဲကန်လိုက်မယ်ပိုင်လေးတစ်ခုပဲအောက်ကကျင်းမှထားခဲ့ပြီနော်မျက်လုံးလေးအောက်ကကျင်းအောင်ကြည့်မယ် ကျန်လေးပြန်ချလိုက်မယ်နော်ဒီပလန်လိုက်အောင်ခါကြော်လေးရှုံးမယ်နော်ပလန်လိုက်လိုက်မယ်ပြီးရင်ဒီဒူးလေးနှစ်ဖက်ကိုရင်ဘတ်စီကိုအရင်ဆုံးကွေးတော့မယ်ချောက်တစ်ဖက်လေးကိုစမ်းထုတ်လိုက်မယ်နော်ပြီးရင်ဒီချောက်ကိုစမ်းကျင်မဲ့လက်လေးနဲ့ကင်မယ်ကျန်ခဲ့တဲ့လက်တစ်ဖက်ကလက်ပွားလေးနဲ့မျက်လုံးကဒီလက်ကိုကြည့်မယ်နော်ဒူးကိုဆွဲချနဲ့ထုတ်သွင်းမယ် ตัดผ้าลีเล่ไอ้ไทม์เมเปญญาลีเปียมเนาะดีชาลีโซนไลท์ดาวซวยเมละปวาลีละแล้วดิบะเนียวจิเคเวลลีสนายันลีตะคู่ရှင်ยินนายันเนี่ยกัดไปมั้ยเนาะจ้างนักผ้าลีโหนายันบอลีมาถองเลยมั้ยเนาะติมมาเนี่ยนายันเนี่ยอุเตชาลีกัดไปมั้ยละปวาลีละเมเนี่ย ခုနအားစနုပ်ပြခဲ့တဲ့ယောဂဖလိုလေးကိုထမင်းစားပြီးလို့နှစ်နာရီကြာညမအိတ်ခင်မှာနေတိုင်းဆော့ပြီးလို့ရအောင်လုပ်လိုက်လို့ကြည့်နော်တတား